ကျွန်တော်အရင်တော့ကအင်္ဂလိပ်စာလေ့လာတဲ့အခါကျရင်စောင့်တွေဖတ်တာရေးပါတယ်လို့ပြောခဲ့တယ်။အခုဒီမှာကျွန်တော်အနေနဲ့ဘယ်လိုစောင့်တွေဖတ်ရမလဲဆိုတာပေါ့နော်။ကျွန်တော်လည်းဖတ်ခဲ့တဲ့ကျွန်တော်ကိုယ်တိုင်လည်းအကျိုးရှိရဲဆိုပြီးမှသိခဲ့တဲ့လူတိုင်းအင်္ဂလိပ်စာကိုတကယ်ထဲဝင်ဝင်လေ့လာတဲ့တက်ကြွတဲ့သူတိုင်းအကြံပြုကြတယ်ပေါ့နော်။စာအုပ်၅အုပ်ကိုကျွန်တော်ပြောခြင်းနဲ့ပထမနံပါတ်1တအုပ်က Harper Lee ဆိုတဲ့ American ဆိုင်ဆရာမရေးထားတဲ့စာအုပ် To Kill a Mockingbird ပေါ့နော်။ဒီတော့အဲ့မြန်မာဘာသာပြန်လဲရှိတယ်ကျွန်တော်ငငယ်တုန်းက10တန်းလောက်ပေါ့နော်2014ခု10တန်းအောင်တော့ကျွန်တော်အဲ့ဒါကိုမြန်မာဘာသာပြန်နဲ့စပြီးမှဖတ်ဖူးတယ်စောင်းနာမည်တော့မြန်မာဘာသာပြန်နာမည်တော့မိတ်သွားပြီ To Kill a Mockingbird ကဇက်ကအနေနဲ့လည်းရှိတယ်ပြီးတော့ကျွန်တော်နိုင်ငံမှာဆိုရင် image ကိုယူတဲ့သူတွေကအဲ့ဒါကိုအဲ့ဒီစာအုပ်ကိုပေါ့နော်ဘယ်နှစ်မှလည်းမသိတော့ဘူးကျွန်တော်တကယ်ချင်းတယောက်သူတင်ရတယ်အဲ့ဒါကိုတင်ဟိုထောက်တော့တင်ရုံးတစ်ခုအနေနဲ့တင်ရတယ်ပေါ့နော်ဇက်လန်အကြောင်းအရာကြတော့ဒီလူမဲတွေခွဲခြားဆက်ဆံရတဲ့ဟာနဲ့ပတ်သက်ပြီးရေးချင်တာပေါ့နော်အဲနောက်တအုပ်ကျွန်တော်အနေနဲ့အကြံပြုခြင်းနဲ့စာအုပ်ဒုတိယမြောက်အကြံပြုခြင်းနဲ့စာအုပ်ကကျွန်တော်ကတော့ဒီစာအုပ်ကိုတိတ်မကြခင်ရမှဖတ်မိလိုက်တာအဲ့ဒါတော့အာသူကစပိန်စကားနဲ့မူရင်းကတော့စပိန်စကားနဲ့ရေးထားတာပေါ့နော်အဲ့ဒါကိုအင်္ဂလိပ်လိုဘာသာပြန်ထားတာစောင်းနာမည်က100 years of solitude နှစ်ပေါင်း100အထီးကျန်တာပေါ့နော်အဲ့စာအုပ်ကတော့အာဖတ်ရတာနည်းနည်းပို့ပြီးခက်မယ်အသုံးနှုန်းတွေလည်းပို့ပြီးနည်းနည်း dance ဖြစ်မယ်ပေါ့နော်ဒါပေမဲ့အဲ့စာအုပ်လည်းစူးစမ်းကြည့်တဲ့နဲ့နောက်ထပ်တတိယမြောက်စာအုပ်ကကျွန်တော်တို့မြန်မာနိုင်ငံကလူတွေတော်တော်များများလည်းရင်းနှီးကြတယ်သူက1984 George Orwell ဆိုတဲ့မြန်မာနိုင်ငံမှာနေသွားဘူးတဲ့အဲအင်္ဂလိပ်ခေတ်ကပေါ့နော်မြန်မာနိုင်ငံမှာနေသွားဘူးတဲ့စာရေးဆရာ George Orwell ရေးခဲ့တဲ့စာအုပ်ပေါ့နော် George Orwell ကကျွန်တော်မြန်မာနိုင်ငံစကိုင်းတိုင်းကတာမြို့မှာသူနေသွားတဲ့အရေးပိုင်ဖြစ်တဲ့သူအဲ့ဒီမှာတာဝန်ထမ်းဆောင်သွားတယ်ကတာမှာအခုချိန်ထိ George Orwell နေခဲ့တဲ့နေအိမ်ဆိုပြီးမှရှိတယ်နိုင်ငံသားတွေ tourist တွေလာတဲ့ခါတွေကိုတော့သွားပြီးမှသူတို့သွားကြည့်ရပါတော့ George Orwell က Burmese Day ဆိုပြီးမှမြန်မာနိုင်ငံအကြောင်းလဲဝတ္ထုတအုပ်ရေးခဲ့တယ်မြန်မာနိုင်ငံမှာဇက်အိမ်တည်ပြီးမှာပေါ့နော်အဲ့လိုဝတ္ထုတအုပ်လဲရေးခဲ့တယ်ဒါပေမဲ့သူ့ရဲ့အဓိကကြော်ကြားတဲ့ဝတ္ထုကတော့ဒီ1984ပေါ့နော် 1984 ကကြတော့အဲသူကကျွန်တော်နိုင်ငံမှာလက်ရှိဖြစ်နေတာမျိုးနဲ့အရန်ကိုစင်တူတယ်ပေါ့နော်ကိုယ်တိုင်လည်းဖတ်ကြည့်ပေါ့နော်အဲ့ဒါတော့ကျွန်တော်သိတော့ movie အနေနဲ့ပြန်ပြီးရိုက်ထားတာမရှိဘူးပေါ့နော်ပြီးတော့နောက်လေးအုံမြောက်ကျွန်တော်အကြံပြုချင်တာလေ Church of Well ရဲ့ဝတ္ထုပဲဒါကဝတ္ထုတိုလေးပေါ့နော် novel ပဲဝတ္ထုနာမည်ကတော့ Animal Farm Animal Farm ကတော့ဒီရုရှားတွေရဲ့အရင်တော့က Soviet ပြောင်စုရဲ့ Communist ဝါဒကိုပြောင်လောင်ထားတဲ့တရုတ်တော်စာအုပ်ပေါ့နော်သူကတော့ဖတ်ရတာလေပေါ့ပေါ့ပေါ့ဖြစ်တယ်လွယ်လဲလွယ်ကူတယ်အင်္ဂလိပ်စာလေ့လာနေတဲ့သူတိုင်းလည်းဖတ်ကြည့်တဲ့စာအုပ်ပေါ့နော် Now ဆုံးပေါ့နော် Last but not least နောက်ဆုံးဆိုပေမဲ့တကယ်ကိုအရေးပါတဲ့ဖက်ကြည့်တဲ့နောက်ဝတ္ထုတုပ်က Pride and Prejudice ဒါကတော့ classic ဖြစ်တယ် classic ဖြစ်တဲ့အတွက် Pride and Prejudice ရဲ့အသုံးအနှုန်းတွေဝကြတိဆောက်ပုံတွေကအရန်ကိုလှပါတယ်အဲစာဖတ်တာဘယ်လိုပြောမလဲအတွေ့အကြုံမရှိသေးဘူးဆိုရင်ခက်လဲခက်ခဲနိုင်တယ်အသုံးအနှုန်းတွေကဟိုဒါပေမဲ့အရန်ကိုအသုံးအနှုန်းတွေကလှပါတယ်ဒီ Pride and Prejudice လို့ဝတ္ထုမျိုးတွေကကျွန်တော်တို့ကိုယ်တိုင်း composition ဘိုင်းကိုအသားပြုခြင်းတဲ့အခါစာရေးရေးခြင်းတဲ့အခါဖတ်ကြည့်တဲ့ဝတ္ထုမျိုးပေါ့နော်ကျွန်တော်ကိုယ်တိုင်းဆိုရင် Pride and Prejudice ကိုကျွန်တော်ခုနှစ်ခါဖတ်ဘူးတယ်အဲ့ဒီထဲကစာသားတွေကျွန်တော်တချို့ဟာတွေလွတ်တောင်မှတ်မိနေတယ်သူ့ရဲ့ဒီ opening line ဆိုရင်အရင်ကိုနာမည်ကြည့်ရအောင်ပေါ့နော်သူ့ရဲ့ first sentence of Pride and Prejudice ပေါ့နော် It is the truth universally acknowledged that a single man in possession of good fortune must be in want of a wife hello ဘောနော်ဒီပစံရှိတဲ့လူပြိုကြီးတယောက်ကမိမလိုချင်နေတယ်ဆိုတာ universally acknowledged truth စကြဝဠာတစ်ခုလုံးကလက်ခံထားတဲ့အမှန်တရားတစ်ခုဖြစ်ရပါဖြစ်ပါလိမ့်မယ်ဘောနော်သူကဒီခေတ်ချိန်နေလေးကိုတရော်တော်လေးနဲ့ရေးထားတဲ့အသုံးအနှုန်းမျိုးဘောနော်အရင်ကလည်းဖတ်ရတာအရသာရှိတယ်ဒီစောင့်တွေကိုအတက်နိုင်ဆုံးကြိုးစားကြည့်တရက်ကိုချိန်တစ်ခုတက်တက်မတ်မတ်ထုတ်ပြီးချိန်ပေးပြီးကြိုးစားကြည့်စောင်းတွေဖတ်တာအရန်ကုန်မှထိရောက်တယ်ဘာကြောင့်လဲဆိုတော့အဲကျွန်တော်တို့ဒီဆရာကြီးပီမိုးနေရပြောဦးတယ်ဘာသာစကားတစ်ခုလေ့လာတဲ့အခါသူကိုယ်တိုင်ရဲ့အတွေ့အကြုံနဲ့သူပြောတာပေါ့နော်
သူ့ရဲ့ဟိုတတတာမှတ်တမ်းနဲ့တွေးခေါ်များဆိုတဲ့စာအုပ်ထဲမှာသူကရေးထားတာအဲသူတို့တွေဒီလိုကျောင်းနေတန်းပြီးတန်းတက်ကြတော့ဗောနော်သူကနွေရာသီကျောင်းပိတ်တဲ့အချိန်မှာတဲ့သူအင်္ဂလိပ်ဝတ္ထုတွေဖတ်လိုက်တာဗောနော်သူကတော့ဘာရင်မဟုတ်ဘူးစာချုပ်ဘုံမလို့အင်္ဂလိပ်ဝတ္ထုတွေသူဖတ်လိုက်တာဗောနော်ကျောင်းပြန်ဆင်းတဲ့ခါကျတော့သူ့ဆရာသူ့ကိုအရန်အံ့ဩသွားတာပေါ့နော်။ဟိုမင်းရဲ့အင်္ဂလိပ်ကခုံပြန်ကျော်လွားပြီးကိုမှမင်းတိုးတက်လာတာပေါ့နော်။ဘာကြောင့်လဲဆိုတော့သူကကျွန်တော်ဘာမှမလုပ်ပါဘူးပေါ့နော်။အဲနေရာဒီကျောင်းမိတ်တော့အဲ့လိုစာအုပ်တွေဖတ်ကြည့်တာပေါ့။အဲ့ဒါကြောင့်စာဖတ်တာအရန်ကိုတိုးတက်တဲ့နေလန်တစ်ခုပါ။စာဖတ်ကြည့်ဟိုတာမန်တခြားသင်တန်းတက်တယ်ဆိုရင်ကျွန်တော်ကိုယ်တိုင်လည်းသင်တန်းနေဖတ်နာပေါ့နော်။သင်တန်းဟိုဘယ်လိုပြောမလဲ။သင်တန်းတက်တာမကောင်းဘူးပြောရင်တော့လေကိုစီဝိုင်းကိုတုံနေထူတာပေါ့ဒါပေမဲ့ဟိုမကောင်းတာတော့မဟုတ်ဘူးပေါ့နော်တင်းတန်းတက်တယ်ဆိုတာနဲ့မလုံတော့ဘူးတင်းတန်းကဒါပေးလိုက်ရင်ညာဒါပဲရမှာကျွန်တော်ကတနားကြီးတင်းတနားကြီးစာပဲကျွန်တော်ပေးနိုင်မှာနောက်ထပ်ကကို့ဘာကိုအများကြီးလုပ်ရမှာပေါ့နော်အဲ့ဒါကြောင့်စောင်းတွေဖတ်ဖို့ကြိုးစားကြည့်ပါအခက်ခဲရှိရဲဆိုရင်အဲကျွန်တော်ကိုလာမေးလို့ရတယ်ပေါ့နော်ကဲဒီနေ့ပြောပြချင်တာပေါ့ဒါတော့ပါပဲ